အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါပြောပြပေးသွားမယ့် product လေးကတော့ကျွန်တော်တို့ Asus ရဲ့နောက်ဆုံးထွက်ရှိလာတဲ့ ROG gaming တွေထဲမှာ18လက်မှာ ROG G17 gaming laptop လေးကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ဒီ gaming laptop လေးကကျွန်တော်တို့ highest processor တွေဖြစ်တဲ့ AMD 9000 RTX 40 series တွေနဲ့တူထွက်ရှိရတဲ့ကျွန်တော် gaming laptop လေးပဲဖြစ်ပါတယ်ဆိုတော့ဒီ gaming laptop လေးမှာကျွန်တော်တို့ဘယ်လိုမျိုး highest feature တွေပါဝင်လာမလဲဆိုတာကိုကျွန်တော်နဲ့အတူတစ်ချက်လောက်ကြည့်လိုက်ကြရအောင်ဗျာဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ design ပိုင်းလေးကနေစပြီးတော့ပြောမယ် design ပိုင်းမှာဆိုရင်အခုဒီ ROG Strix G17 laptop လေးကသူ့အရှိရ model တွေနေနဲ့တော့ design အများကြီးကွာခြားဝါမရှိဘူးဒါပေမဲ့ကျွန်တော်တို့ model အသစ်ဆိုတော့တီးတီးတက်တာတိုးတက်လာတဲ့အပိုင်းလေးတွေတော့ရှိတယ်အဲ့ဒါလေးတွေကဘာလေးလဲဆိုတော့ကျွန်တော် laptop ရဲ့အပေါ်ဘက်မှာဆိုရင်လည်းကျွန်တော် metal နဲ့ပြုလုပ်ပေးထားပြီးတော့ laser နဲ့ design ဖော်ထားတဲ့ကျွန်တော်တို့ pattern design လေးတွေပါဝင်တယ်laptop ရဲ့ကျွန်တော်တို့အောက်ဘက်မှာဆိုရင်လည်း game စားတဲ့အခါပို့ပြီးတော့ကျွန်တော်တို့ stability ဖြစ်စေဖို့ကျွန်တော် rubber အခန်းလေးတွေထည့်ပေးထားပြီပေါ့နော်ဆိုတော့ကျွန်တော်တို့ game စားတဲ့အခါမှာ laptop ကကျွန်တော်တို့အရင်ရွေးရှားနေရမျိုးတွေမရှိတော့ဘူး laptop ဖွင့်လိုက်မယ်ဆိုရင်လည်းကျွန်တော်တို့ power button လေးက triangle shape ပုံစံကျွန်တော်တို့ button လေးနဲ့လုပ်ပေးထားတယ်ဆိုတော့ရိုးရိုးရှင်းရှင်းနဲ့ကျွန်တော် soft ဖြစ်တဲ့ဆိုတဲ့ခန်းစားချက်အပြင်ကိုကျွန်တော်တို့ gaming မှုလေးကိုလည်းတခါလေးရရှိစေမှာပဲဖြစ်ပါတယ်ကျွန်တော်ဒီ ROG Strix G17 laptop လေးရဲ့နောက်ထပ်မိုက်တဲ့အချက်ကတော့သူ့မှာ original built-in webcam ပါဝင်လာပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ video conferencing အတွက်ပဲဖြစ်ဖြစ်မဟုတ်လေကျွန်တော်တို့ game streaming လုပ်ဖို့ပဲဖြစ်ဖြစ်တက် webcam ထပ်ပြီးတော့တက်စရာမလိုတော့ဘဲနဲ့သူ့ရဲ့ original webcam နဲ့ကျွန်တော်တို့အသုံးပြုလို့ရတဲ့အတွက်ကြောင့်တော်တော်လေးကိုအဆင်ပြေသွားတယ်နောက်ပြီးတော့ဒီ laptop ရဲ့အောက်ခြေမှာပါတဲ့ဒီ shade lighting ရဆိုရင်လည်းကျွန်တော်တို့အရင်သူ့အရှိရ model တွေထက်ဆိုင်ပို့ပြီးတော့ကျွန်တော်လင်းလာတာကိုတွေ့ရတယ်ဆိုတော့ကျွန်တော်တို့ဒီ floating effect တွေကိုကိုယ်စိတ်ကြိုက် customize လုပ်ပြီးတော့အသုံးပြုလို့ရမှာပဲဖြစ်တယ်နောက်တဲ့ဒီ ROG Strix G17 ရဲ့မိုက်တဲ့အချက်ကတော့သူက easy accurate design အနေနဲ့ဖန်တီးပေးရတာဖြစ်တယ်ဆိုတော့ကျွန်တော်တို့အိမ်မှာ screw driver လေးတစ်ချောင်းရှိုံနဲ့တင်ကိုယ်စိတ်ကြိုက် RAM တွေ SSD တွေကို customize လုပ်လို့ရမှာပဲဖြစ်တယ်ပေါ့နော်ဆိုတော့ဒါ gaming laptop မှာဆိုရင်တော်တော်လေးကိုကူးဖြစ်တဲ့အချက်လေးပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ keyboard လေးကိုတစ်ချက်ကြည့်မယ်ဒီ keyboard လေးမှာဆိုရင်ကျွန်တော်တို့ game ဆော့ဆော့အလုပ်ပဲလုပ်သူက overstroke နည်းပညာကိုအသုံးပြုပေးရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် key spacing လေးတွေကလည်းကြဲကြဲလေးနေကျွန်တော်နှိပ်ရလဲ clicky ဖြစ်တယ်ဆိုတော့ကျွန်တော်တို့gaming laptop တွေအတွက်ဆိုရင်တော်တော်လေးကိုအဆင်ပြေတဲ့ keyboard အနေထားလေးပဲဖြစ်တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ဆက်ကြည့်မယ်ဆိုရင်သူ့ရဲ့ဒီ touchpad လေးကလည်းကျွန်တော်ကြီးနဲ့ကြဲကြဲလေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကောင်းကောင်းမွန် scroll လို့ရတယ်နောက်ပြီးတော့ကျွန်တော်တို့ဒီ keyboard ရဲ့ key တစ်ခုချင်းစီတိုင်းကလည်းကျွန်တော်တို့ port key RGB lightning ဆိုတော့ကိုယ်စိတ်ကြိုက်အရောင်တွေကိုကျွန်တော်တို့ customize လုပ်ပြီးတော့အသုံးပြုလို့ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီ ROG Strix G17 gaming laptop လေးမှာတကယ်အပြင်ကကျွန်တော်တို့ desktop gaming keyboard တွေအတိုင်းပြုလုပ်ပေးထားတယ်ဆိုတော့ဒီသူ့မှာကျွန်တော်တို့ function key မှားနှိမ့်မိတာမျိုးတွေမရှိတော့ဘဲနဲ့ key spacing လေးတွေကလည်းကြဲကြဲလေးနဲ့နှိပ်လို့ကောင်းတယ်နောက်ပြီးတော့ဒီ model အသစ်လေးမှာကျွန်တော်တို့ space bar ကို external ပြုလုပ်ပေးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ space bar အမြဲသုံးပြီးတော့ဆော့ရတဲ့ gamer တွေအတွက်လုံးဝအဆင်ပြေတာပေါ့ဗျာကျွန်တော်တို့ဒီ G17 gaming laptop လေးကသူ့အရှိရ model တွေအတိုင်းပဲကျွန်တော်တို့ hotkey 5ခုပါဝင်တယ်အဲ့ဒီ hotkey တွေမှာဆိုရင်ကျွန်တော်တို့ volume အတိုးချဲလောက်တာတို့ပြီးရင်ကျွန်တော်တို့mic mute တာတို့ control လောက်တာပြီးရင်ကျွန်တော်တို့ operating mode နဲ့ဒီ armory crate ကိုအမြန်အသုံးပြုလို့ရတဲ့ shortcut key လေးတစ်ခုပါတယ်ကျွန်တော်တို့အဲ့ဒီ hotkey တွေကိုကိုယ်စိတ်ကြိုက် customize လုပ်ပြီးတော့ကျွန်တော်တို့ function key အနေနဲ့ပဲအသုံးပြုတာပဲဖြစ်ဖြစ်မဟုတ်လေကျွန်တော်တို့ macro အနေနဲ့အသုံးပြုတာပဲဖြစ်ဖြစ်ကိုယ်စိတ်ကြိုက်ပြောင်းလဲပြီးတော့အသုံးပြုလို့ရနိုင်မှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ display ဘက်ကိုဆက်ပြီးတော့ပြောကြမယ်ပေါ့နော် display ဘက်မှာဆိုရင်ဒီကောင်လေးကကျွန်တော်တို့အမြင့်ဆုံး Quad HD 240Hz ကိုရရှိမယ်နောက်ပြီးတော့ဒီ laptop လေးက Nvidia G-Sync လဲ support ပေးထားတယ်competitive gaming ဘိုင်းတွေမှာကျွန်တော်တို့ဒီ high refresh display ကိုကျွန်တော်တို့ animation ကောင်းကောင်းနဲ့ကျွန်တော်တို့ခန်းစားရမှာပဲဖြစ်တယ်ပြီးတော့ဒီကောင်ဒီ Strix G17 လေးမှာကျွန်တော်တို့3 millisecond response time နဲ့ဒီ contrast တွေ picture quality တွေကိုကောင်းကောင်းရသေးဖို့ကျွန်တော်တို့ Dolby Vision HDR လေးပါဝင်တာတွေ့ရတယ်ပြီးတော့ဒီ Dolby Vision HDR နဲ့အတူကျွန်တော်တို့ up to 90% screen to body ratio ကိုထောက်ပံ့ပေးရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရုပ်ထွက်တွေကလုံးဝကြည်လင်ပြတ်သားပြီးတော့ကောင်းကောင်းခံစားရမှာပဲဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ G17 မှာ high resolution ကိုပေးစွမ်းစေတဲ့ကျွန်တော်တို့ 100% DCI P3 ပါဝင်တယ်DCI ဆိုတာကတော့ကျွန်တော်တို့ဒီ digital cinema initiative လို့ခေါ်တဲ့ကျွန်တော်တို့ animation တွေ movie grade တွေမှာတိုင်းတာလေးရှိတဲ့ကျွန်တော်တို့ high color gamut တွေ color accuracy တွေကိုပြောတာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ 100% DCI P3 ပါဝင်တဲ့အတွက်ကြောင့်ကျွန်တော်တို့ triple gaming experience ကိုရစေမှာဖြစ်ပြီးတော့ကျွန်တော်တို့ဒီ Quad HD 240Hz panel ကလည်းကျွန်တော် game စားတဲ့နေရာမှာကျွန်တော် refresh rate ကိုမလျော့ကျသေးဘဲနဲ့ high resolution ကိုခန်းစားမှာပဲဖြစ်တယ်
high color accuracy ကကျွန်တော်တို့ဒီ content creator တွေဖြစ်တဲ့ video editor သမားတွေပဲဖြစ်ဖြစ် graphic designer သမားတွေရောကျွန်တော်တို့ interior designer တွေအထိပါကျွန်တော်တို့အဆင်ပြေစေတဲ့ laptop လေးလုံးပဲဖြစ်ပါတယ်ကျွန်တော်ဒီမှာပြောပြချင်တာကတော့ Nvidia G17 ပါကျွန်တော်တို့ပုံမှန် game ကစားတဲ့အခါမှာဆိုရင်ဗျအနှောက်အယှက်ဖြစ်စေနိုင်တာကျွန်တော်တို့ဒီ shattering တွေ tearing လို့ပြဿနာတွေပေါ့နော်ဆိုတော့အဲ့ဒါတွေကဘာကြောင့်ဖြစ်တာလဲဆိုတော့ကျွန်တော်တို့ GPU ကကျွန်တော်တို့ frame တွေကိုမတူညီတဲ့နှုန်းတွေနဲ့ render ပြုလုပ်နေပေမဲ့ကျွန်တော် display ကတော့ပုံမှန်တူညီတဲ့ဒီ clip တစ်ခုမှာပဲကျွန်တော်တို့ refresh လုပ်နေရပါတော့ဆိုတော့အဲ့ဒါကျွန်တော်တို့ sys မဖြစ်စေတော့ရင်ကျွန်တော် game ကစားတဲ့အခါမှာကျွန်တော် hitching ဖြစ်တာတွေဒီ artifact ထွက်လာတာတွေဖြစ်စေရပေါ့နော်ဆိုတော့ကျွန်တော်တို့အနှောက်အယှက်ဖြစ်စေရပါဗျာအဲ့ဒါကိုကျွန်တော်တို့ဒီ adaptive 6 နည်းပညာက display ရဲ့ refresh rate နဲ့ကျွန်တော်တို့ GPU ရဲ့ frame rate ကိုသူက sense လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ visual tearing ဖြစ်တာတွေကိုကျွန်တော်ဖယ်ရှားပေးပြီးတော့ဒီ shattering နဲ့ input lag တွေကိုလည်းလျော့နေသွားစေတယ်ဆိုတော့အဲ့ဒါကြောင့်ဒီ Nvidia G17 ကရုပ်ထွက်ကောင်းမွန်တဲ့ကျွန်တော်တို့တဘာဝဆန်တဲ့ gameplay ကိုကျွန်တော်တို့ရရှိစေမှာပဲဖြစ်ပါတယ်ကျွန်တော် performance ကိုကြည့်မယ်ဆိုရင်လည်းဒီ Strix G17 ကကျွန်တော် high end processor တွေဖြစ်တဲ့ကျွန်တော်တို့ AMD 9000 series Ryzen 9 CPU ကျွန်တော်တို့အသုံးပြုပြီးတက်ဆင်ပေးရတယ်ပေါ့နော်ဆိုတော့ဒီ flagship processor တွေမှာဆိုရင်တော်တော်လေးကိုကောင်းတဲ့ကျွန်တော်တို့ဒီ single thread performance ကိုရရှိစေမှာဖြစ်ပြီးတော့ gaming experience မှာလည်းကျွန်တော်တို့လုံးဝကျွတ်ထားနေအောင်ကိုကောင်းတဲ့ CPU ပဲဖြစ်တယ်ပေါ့နော်တကယ်လို့ကျွန်တော်တို့ streaming လုပ်တာမျိုးတွေပဲဖြစ်ဖြစ်မဟုတ်ရင်လည်းကျွန်တော်တို့ gameplay ကို record လုပ်တာမျိုးတွေဆိုရင်လည်းဒီ16 core နဲ့32 thread ကကျွန်တော်တို့ဒီ multi thread workload တွေကို AACC နဲ့ဆောင်ရွက်ပေးနိုင်မှာပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ gaming experience မှာတော့ဒီကောင်ကအခုနောက်ဆုံးထွက်လုံးဝကိုကျွတ်ထားနေတဲ့ performance ကိုရရှိစေမှာပဲဖြစ်ပါတယ်ကျွန်တော်တို့ GPU မှာကြည့်လိုက်မယ်ဆိုရင်လည်းဒီ local ထဲမှာဆိုရင်ပထမဆုံး RTX 40 series ကိုထည့်သွင်းပေးထားတယ်ဒီ RTX 40 series ကြောင့်ကျွန်တော်တို့ triple gaming experience ကိုရရှိမှာဖြစ်ပြီးတော့တော်တော်ကြီးတဲ့ game တွေကိုတော့ကျွန်တော်တို့ AACC နဲ့ ဆော့ကစားနိုင်မှာပဲဖြစ်တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီ GeForce RTX 4060ကိုတက်ဆင်ပေးထားတဲ့အတွက်ကြောင့်ကျွန်တော်တို့ Max TGP 160 W အထိကိုကျွန်တော်တို့ဆွဲဆောင်ပေးနိုင်တာမို့ကျွန်တော်တို့ gamer တွေရော creator တွေအတွက်ရောလိုအပ်တဲ့အမြင့်ဆုံးဆွဲဆောင်ရည်ကိုရရှိစေမှာပဲဖြစ်ပါတယ်နောက်ပြီးတော့ဒီကောင်လေးမှာကျွန်တော်တို့ Nvidia Advanced Optimus နည်းပညာပါဝင်တယ်အဲ့ကောင်လေးကဒီ discrete GPU ကနေပြီး frame တွေကို mass switch လုပ်ပြီးရင်ကျွန်တော်တို့ဒီ integrated graphic ကိုဖြတ်ပြီးတော့ display ကို direct ပို့ပေးနိုင်တာပေါ့နော်ဆိုတော့ဒီ mass switch မပါတဲ့ set တွေနဲ့ကျွန်တော်တို့ရှင်းကြည့်လိုက်မယ်ဆိုရင်ဆွဲဆောင်ရည်ပိုင်းက5 to 10% လောက်အထိကိုပိုပြီးကောင်းလာတာကိုတွေ့ရတယ်ဆိုတော့အကောင်းဆုံးသော gaming experience ကိုကျွန်တော်တို့ cloud တစ်ခုမှထိစရာမလိုဘဲနဲ့ရရှိစေမှာပဲဖြစ်တယ်နောက်ပြီးတော့ဒီ high power discrete GPU နဲ့ဒီ lower power integrated GPU ကိုလည်းကျွန်တော်တို့ပြောင်းလဲပေးနိုင်တာကြောင့် laptop ရဲ့ battery life ကလုံးဝကိုတက်တာစေမှာပဲဖြစ်ပါတယ်နောက်ပြီးတော့ဒီကောင်လေးမှာနောက်ထပ် mic တဲ့ feature တစ်ခုကကျွန်တော်တို့ဒီ hockey ထဲမှာပါဝင်တဲ့ armory crate လေးပေါ့နော်ဒီကောင်လေးကဘာအလုပ်လုပ်ပေးလဲဆိုတော့ကျွန်တော်တို့ CPU ကဘယ်လောက်နှုန်းနဲ့အလုပ်လုပ်နေလဲကျွန်တော်တို့ GPU ကဘယ်လောက်နှုန်းနဲ့အလုပ်လုပ်နေလဲဆိုတော့ကျွန်တော်တို့ကြည့်လို့ရတယ်နောက်ပြီးတော့ကျွန်တော်တို့ဒီ keyboard ရဲ့အလင်းအမှောင်ကိုလည်းကိုယ်စိတ်ကြိုက် customize လုပ်ပြီးထားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ battery light ကိုလည်းcustomize လုပ်ပြီးတော့ကိုယ်အဆင်ပြေတဲ့နှုန်းနဲ့ထားပြီးတော့အသုံးပြုလို့ရမှာပဲဖြစ်တယ်နောက်ပြီးတော့သူ့မှာကျွန်တော်တို့ကိုယ်စိတ်ကြိုက် Asus ရဲ့team ကိုလည်းပြောင်းပြီးတော့အသုံးပြုလို့ရသေးရဲ့ဗျဆိုတော့လုံးဝမိုက်တဲ့ feature လေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီ ROG Strix G17 မှာဆိုရင်နောက်ဆုံးပေါ်ကျွန်တော်တို့ PCIe 4.0 ပါဝင်တယ်နောက်ပြီးတော့ကျွန်တော်တို့ဒီ powerful ဖြစ်တဲ့ 4800 MHz DDR5 RAM ကလည်းလုံးဝကျွန်တော်တို့ multitask တွေမှာလျင်လျင်မြန်မြန်နဲ့လုံးနိုင်မှာဖြစ်ပြီးတော့ကျွန်တော်တို့အရင် generation ဖြစ်တဲ့ဒီ DDR4 တက်ဆိုင် data rate ကလည်းကျွန်တော်တို့90%ပိုများလာတာကိုတွေ့ရတယ်ဆိုတော့ကျွန်တော်တို့ဒီ streaming လုပ်တာပဲဖြစ်ဖြစ် chatting လုပ်တာတွေအပြင်ကိုမှကျွန်တော်တို့နောက်ဆုံးပေါ် triple game တွေကိုလည်းကျွန်တော်တို့ AACC ကစားနိုင်မှာပဲဖြစ်ပါတယ်အခု Strix G17 မှာဆိုရင်ကျွန်တော်တို့ဒီ ROG Intelligent Cooling Technology ကိုအသုံးပြုပေးတာတွေ့ရတယ်အဲ့ဒါကျွန်တော်တို့ဒီ CPU ပေါ်မှာရှိတဲ့ Contour နဲ့ Extreme Liquid Metal ကကျွန်တော်တို့ဒီပုံမှန် thermal paste တွေနဲ့နှိုင်းယှဉ်ပြီးတော့ကြည့်မယ်ဆိုရင်အပူချိန်ကို15 degree Celsius ထိ short ချပေးတာကိုတွေ့ရတယ်နောက်ပြီးတော့ကျွန်တော်တို့ဒီ software profile တွေကိုအသုံးပြုပြီးတော့လည်းကိုယ်စိတ်ကြိုက် customize လုပ်နိုင်သေးတယ်နောက်ပြီးတော့ကျွန်တော်စောနာပြောခဲ့တဲ့ဒီ Contour နဲ့ Liquid Metal ကကျွန်တော်တို့ဒီပုံမှန် thermal paste တွေနဲ့နှိုင်းယှဉ်ကြည့်မယ်ဆိုရင်ဒီ EDM နဲ့ကျွန်တော်ဒီ Gallium based compound တွေကအပူစီးကူးနှုန်း19စားပို့ပြီးတော့ကောင်းမွန်တာကိုတွေ့ရတယ်ဆိုတော့ဒီ CPU နဲ့ GPU ရဲ့အပူချိန်ကိုအမြင့်ဆုံး15 degree Celsius လောက်ထိကို short ချပေးထားတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ဒီကောင်လေးကကျွန်တော် airflow တော်တော်ကောင်းတဲ့ gaming laptop တစ်ခုဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပထမ game တစ်ပွဲလောက်စပြီးစောကြည့်လိုက်တဲ့အချိန်မှာသူ့ရဲ့နောက်က airflow ကတော်တော်ကောင်းတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အားလုံးကိုခြုံပြီးကြည့်လိုက်မယ်ဆိုရင်ဒီ gaming laptop လေးက airflow system တော်တော်လေးကိုကောင်းတဲ့ကျွန်တော် laptop လေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီ ROG Strix G17 လေးမှာဆိုရင်ကျွန်တော်တို့Dolby Atmos ပါဝင်တာကိုတွေ့ရတယ်ဒီ Dolby Atmos မှာကျွန်တော်တို့ဒီ Smart AMP speaker တွေကို spatial immersion ကိုအနူးစိတ်မြင့်တင်ပေးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ sound effect တွေကိုတလွှာချင်းကြားနိုင်မှာပဲဖြစ်ပါတယ်
နောက်ပြီးတော့ကျွန်တော်တို့ရုပ်ရှင်ပဲကြီးကြီး game ပဲဆော့ဆော့ကျွန်တော်တို့ဒီ preset mode တွေကိုလည်းကိုယ်စိတ်ကြိုက် optimize လုပ်ပြီးတော့နားထောင်လို့လည်းရတယ် high resolution audio ခံစားခြင်းနဲ့ဆိုရင်တော့ကျွန်တော် headphone တက်ပြီးနားထောင်ဖို့ recommend ပေးပါတယ်နောက်ပြီးတော့ဒီကောင်လေးမှာကျွန်တော်တို့ ROG AI noise cancellation ပါဝင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ incoming အတန်အပြင် outgoing အတန်တွေကိုပါစစ်ထုတ်ပေးနိုင်တယ်ဆိုတော့ကျွန်တော်တို့ဒီ background ကစူညံနေတာမျိုးပဲဖြစ်ဖြစ်ကျွန်တော်တို့ noise ပါနေခဲ့ရင်တော့ကျွန်တော်တို့ကြီးကြီးလင်းလင်းပြက်ပြက်တသားနဲ့ကြားမှာပဲဖြစ်ပါတယ် battery အနေနဲ့ဆိုရင်ဒီကောင်လေးက high capacity 90 watt hour battery ကိုအသုံးပြုပေးထားတယ်ဆိုတော့ကျွန်တော်တို့ gain ရတော့ AACC ကစားလို့ရတယ်ဒီ Strix G17 မှာကျွန်တော်တို့ fast charging ကိုလည်း support ပေးထားသေးရဗျာဆိုတော့ကျွန်တော်စမ်းကြည့်ရတဲ့လောက် 0% ကနေ 50% လောက်ထိကိုနိုင်ဝက်အတွင်းသွင်းလို့ရတယ်ပြီးတော့ကျွန်တော်တို့ဒီ high performance ကိုလိုချင်တဲ့သူတွေဆိုရင်တော့ကျွန်တော် adapter ကိုထိုးပြီးအသုံးပြုဖို့ကျွန်တော် recommend ပေးတယ်မဟုတ်ရင်တော့ကျွန်တော်တို့ဒီ armory crate ကနေတွားပြီးတော့ကိုယ်စိတ်ကြိုက် theme တွေ customize လုပ်ပြီးတော့အသုံးပြုရမှာပေါ့နော်ကျွန်တော်တို့ဒီ ROG Strix G17 လေးမှာဆိုရင်ကျွန်တော် Wi-Fi အနေနဲ့ဆိုရင် Wi-Fi 6E ကိုအသုံးပြုပေးရတယ်ဆိုတော့ကျွန်တော်တို့ in game ထဲမှာ line လက်တာမျိုးတွေပါတယ်တော့မဖြစ်တော့ဘူးပေါ့နော်ကျွန်တော်တို့ port တွေအနေနဲ့ဆိုရင်ဒီ Strix G17 လေးမှာကျွန်တော်တို့အနောက်မှာဆိုရင်power port တစ်ပေါက်ပါတယ် LAN port တစ်ပေါက်ပါတယ်ပြီးတော့ကျွန်တော် HDMI တစ်ပေါက်ပါတယ်ပေါ့နော်နောက်ပြီးတော့ကျွန်တော် USB Type C နှစ်ပေါက်ပါဝင်တယ်နောက်က USB Type C နှစ်ပေါက်อ่ะဆိုရင်ကျွန်တော်တို့ဒီ display port 1.4 ကို support ပေးထားတယ်ဆိုတော့ဒီ USB power deliver ကိုလည်းထောက်ပံ့ပေးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ multi monitor setup ကိုအလွယ်တကူဖန်တီးနိုင်မှာပဲဖြစ်တယ်ပြီးတော့သူ့ရဲ့ဒီဘက်မှာဆိုရင်ကျွန်တော်တို့ USB Type A နှစ်ပေါက်ပါဝင်တယ်ပြီးတော့ကျွန်တော်တို့ဒီ audio jack လေးပါဝင်တာကိုလည်းကျွန်တော်တွေ့ရရတော့သူ့ရဲ့ display port နဲ့ power port တွေဆိုရင်လည်းဒီအနောက်ဘက်လေးမှာပါတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ laptop ရဲ့ setup ကိုရိုးရိုးရှင်းရှင်းနဲ့ရှင်းရှင်းလင်းလင်းထားနိုင်မှာပဲဖြစ်ပါတယ် Nice နောက်ဆုံးအနေနဲ့ကျွန်တော်တို့ဒီ G17 လေးမှာကျွန်တော်တိတ်သဘောမကျတဲ့အချက်လေးတွေကိုပြောရမယ်ဆိုရင်ဒီကောင်လေးရဲ့ weight ကကျွန်တော်တို့ 2.8 kg လောက်ရှိတယ်ဆိုတော့ gaming laptop တွေထဲမှာဆိုရင်ဒါနည်းနည်းလေးတဲ့ gaming laptop လို့ကျွန်တော်တို့ပြောရမယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တိတ်မကြိုက်တဲ့အချက်လေးကိုပြောရမယ်ဆိုရင်ဒီကောင်လေးကကျွန်တော်တို့ high performance efficiency ကိုပေးစွမ်းတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ battery life ကတော့ကျွန်တော်တို့နည်းနည်းလေးစားတဲ့နေရာမှာပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ90 watt hour battery နဲ့ကျွန်တော် fast charging လေးပါတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ battery life ကိုဆွဲဆန်းဖို့အတွက်ကျွန်တော်တို့ customize လုပ်ပြီးတော့အသုံးပြုရင်တော့နည်းနည်းလေးတက်တာမှာပဲဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်နောက်ဆုံးအနေနဲ့အားလုံးခြုံပြီးကြည့်လိုက်မယ်ဆိုရင်ဒီ Asus ရဲ့နောက်ဆုံးထပ်ရှိထားတဲ့ ROG Strix G17 gaming laptop လေးက AMD ရဲ့နောက်ဆုံးထွက်9000 series Ryzen 9 CPU အပြင်ကျွန်တော်တို့ Nvidia GeForce RTX 4060 GPU ပါအသုံးပြုပေးထားတာဖြစ်တဲ့အတွက်ကြောင့် performance မှာတော့လုံးဝချွတ်ထနေတဲ့ gaming laptop လေးတစ်လုံးပဲဖြစ်ပါတယ်ဆိုတော့ဒီ gaming laptop လေးကိုစိတ်ဝင်စားဆိုရင်ကျွန်တော်တို့ technohub ဆိုင်တိုင်းမှာအလွယ်တကူဆက်သွယ်မေးမြန်းဝယ်ယူနိုင်မှာပဲဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးခဲ့လို့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ဆုံပါမယ်ခင်ဗျာ See you guys